မင်္ဂလာပါဆရာကျွန်တော်နာမည်စောပူပါဟုတ်ဟုတ်မင်္ဂလာပါခင်ဗျာကျွန်တော်မင်္ဂလာကူကဟုတ်ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်ပလဲလဲပါခင်ဗျာဟုတ်ကဲ့ဆရာတို့ကြောင့်မလဲဒီနေ့မှာចောင်းသားဦးကြီးဘယ်လောက်ရှိလဲအင်ဂျီကနေ10တက်ထိဆိုရင်ကျွန်တော်ဒီအရေး update လုပ်ထားတာက1080ပေါ့နော်1080ပေါ့နော်ဒါပေမဲ့ဒီထက်အများကြီးလည်းများသွားနိုင်တယ်ဒီထက်ရောက်တာတော့မရောက်နိုင်ဘူးချောင်းဖွင့်ဖို့ကဟိုဟာအဓိကကြုံရတဲ့စိန်ခေါ်မှုကဘာလို့ပြောလို့ရလဲဗျာဟုတ်ဒီကနေ့နဲ့စီချော်ရအများရောက်လာတဲ့ချိန်ကျတော့ကျွန်တော်အဆောက်အဦမပြီးနိုင်သေးဘူးနော်ဆရာဒါအဓိကစိန်ခေါ်မှုအကြီးဆုံးကအဆောက်အဦပေါ့နော်အဆောက်အဦကမပြီးသေးဘူးလုံးနေတို့ပဲလုံးနေတို့တော့မှတို့တော့မပြီးနိုင်သေးဘူးဟောနော်အဓိကစေကမွေးကြီးကြီးကတော့ဒီအဆောက်အဦအကြောင်းအဆောက်အဦပေါ့နော်ပြီးတော့တခြားဘာတွေရှိသေးလဲတခြားတခြားဆိုတော့ကျွန်တော်ဒီရေတွေရေပေါ့နော်တို့တော့ကလေးအတွက်ဒီအင်တာတက်ဖို့အတွက်အောင်ဒီအင်တာတွေလည်းလိုတယ်ပေါ့နော်ဒီခိုးတွေရောပြင်ဆင်ရမှာကဒီစာအုပ်တွေလည်းမလိုတော့တယ်ပေါ့နော်ဟဲ့လားတို့ဖတ်စာအုပ်ဝတ်ဖြစ်ပေါ့နော်ဟုတ်ကဲ့ဆရာစာအုပ်လိုအပ်မှုရှိတယ်ဆိုတော့ဒီဟိုဟာဘယ်လိုပြောမလဲဘာစာအုပ်တွေလိုအပ်လဲဗျာအားကြတော့ဟုတ်ภาษาโอแลภาษาโอตะชั่วมันหลุหลอกวะเนาะภาษาโอก็ผีได้เนี่ยมาวะเนาะแล้วเสลูยีอ่ะมาลาแล้วคราวจารย์ตรเราบิ้วกันแน่แล้วจารย์ก็เลยทีกันแน่แล้วจารย์ก็อาแค่ๆชื่อแล้วบ่เนาะเปียงเลยได้บ่เนาะดีปีแค่นี้ส่วนดีโกดันเนี่ยเสร็จแล้วก็แน่ๆมาเลยดาแม้ดีเงินดาไปบ่เนาะแน่ๆหลุเลยดีทีนี้ก็บ่รู้เลยเสลูยีก็ปีแค่นี้ส่วนจารย์ลูยีก็400 500ดอกมาปี้โอ400 500นี่ป่าไปบ่เนาะดาแม้ดีทีนี้จารย์นะซะโตเต็ดตัวแล้วนะคราวจารย์เนี่ยสิทธิ์ของมุกก็ปูมาซะแล้วเนาะปูจีซะแล้วบ่အဆောက်အဦအဆက်ဆက်ရအဆက်ဆက်ရရကိုလို့ပေါ့နော်နေရထိုက်ခေးပဲဖြစ်ဖြစ်ကလေးတချို့ဆိုရင်တို့ကဘော်ဒါဆော့နေရှိတဲ့ကလေးတွေတအားများတဲ့ခါကျတော့တို့လာမေးကြတယ်ဥမာဒီဟိုဖက်ဘော်ဒါဆော့မှာတို့လူခေါ်တာက50ပဲเนาะဒါပေမဲ့လာအဒီဖော်လာယူတဲ့လူကလာနေရှိတဲ့လူကနေရနီးပါလို့ရှိတယ်ဒီနေရနီးပါဆိုရင်ဥမာဒီဟိုမှာက50ပဲသူခေါ်မယ်ဒီမှာက40ပဲသူခေါ်မယ်ဆိုတော့60ပဲเนาะတို့ကတရာနေရှိတဲ့လူက100လောက်ရှိကြံခဲ့တယ်ဗောနောပြောရမယ်ဆိုတော့เนาะတို့ဘာလို့လဲဆိုတော့ဟိုမှာတို့လာနေရှိတဲ့လူက100လောက်ဖုန်းလာ180လာယူတယ်သူပြောတယ်ဗောနောဒါပေမဲ့ဒီမှာကျတော့80ခေါ်မယ်ဩ40ခေါ်မယ်ဟိုမှာက50ပဲခေါ်မယ်ဆိုတော့တရာနေပါတော့ကြာသေးဗောနောဆရာဘော်ဒါဆောင်နေခြင်းတဲ့သူတွေလည်းများတယ်ဗောနောဆိုတော့ကဒီဘော်ဒါဆောင်နေခြင်းတဲ့သူတွေကိုဆရာတို့ဘက်ကရောဗာများလို့ဆောင်ပေးထားတာလည်းရှိလဲများလားကြာဟုတ်လုံးလုံးဆယ်မှာကျွန်တော်တို့ဖက်ကပညာရေးဖက်မှာတော့အဲ့လိုအထိကျွန်တော်တို့မလုပ်ပေးနိုင်ဘူးပြောလို့ရတယ်ဘောနော်မဟုတ်ဆိုတော့ဒီမှာဒီအထက်ကမှာတခုတော့ကျွန်တော်ဖွင့်ထားပေးတယ်ဒါပေမဲ့ကျွန်တော်အခုအထိကျွန်တော်ဒီတို့ဟင်းဖို့အဓိကဟင်းဖို့ဘောနော်ဆရာအဓိကဟင်းဖို့မရောက်လာသေးတော့ကျွန်တော်က ready တို့ကလေးမခေါ်သေးဘူးနော်အမအခုကကလေးတို့ဒီဘောနော်ဆော်လာနေရတော့မယ်မဟုတ်လဲဆိုကျွန်တော်ဒီလာမယ့်ပကျွန်တော်ကြော်တက်ရတော့မောအဲ့ဒီဟင်းဖို့က ready စတိတ်မဖြစ်သေးဘူးနော်ဒီအလူရှိဘောနော်ပြောရမယ်ဆိုတော့ဘောနော်ဆောင်မလုံးလောက်တာနဲ့ပတ်သက်ပြီးတော့ဘာတွေပြောချင်လဲဗျเออแล้วတော့တို့ဒီအကူညီပေးနိုင်တဲ့အဖွဲ့ကတော့တို့လာထောင်ပေးတော့ကောင်းတာပေါ့နော်လာဒီဘော်ဒါဆော်လာဖွင့်ပေးတော့ကောင်းတာပေါ့ဘာလို့လဲဆိုတော့တချို့လိုတကယ်အခက်ခဲရှိတယ်လို့ကျွန်တော်မြင်တယ်ပေါ့ဘာလို့လဲဆိုတော့တချို့ကတော့မိဘတကယ်မပါလာတဲ့လူတွေရှိတယ်လေတို့အတော်တော့ဦးလေးတဲ့နေတဲ့လူတွေရှိတယ်ပေါ့နော်တချို့အဲ့လိုမျိုးလက်ကနေတဲ့ခါကျတော့သူလည်းဝေငွေမရှိဘူးဆိုတော့တို့ကတွေ့တော့အခက်ခဲဖြစ်မှာပဲနော်စာကြည့်တာပဲဖြစ်ဖြစ်တို့နေရာထိုင်စာတောက်တာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါတော့အခက်ခဲဖြစ်နေလို့ကျွန်တော်နောက်တစ်ချက်ကပြီးတော့ပညာရေးနဲ့ပတ်သက်ပြီးတော့အကူအညီပေးနေတဲ့အဖွဲ့တွေပေါ့နော်သူတို့တွေရောဘာတောင်းဆိုခြင်းလဲအဲ့ဒါကြတော့တော့ကဲသူတို့လှုပ်ပေးနိုင်ရောကျွန်တော်ဒီအကြောင်းအဆောက်အဦပေါ့နော်အကြောင်းအဆောက်အဦရဲ့နောက်ပြီးတော့ဒီထိုက်ခိုးပေါ့နော်ထိုက်ခိုးရဲ့စပွဲရဲ့ဆိုတော့လှုပ်ပေးလဲကောင်းတယ်ပေါ့နော်ဆရာဒီကလေးအတွက်လဲသူတို့နေရာတကယ်အဆင်ပြေတယ်ဆိုရင်ကလေးအတွက်အဆင်ပြေတယ်ဆိုရင်ဆရာတရားလဲသူတို့အတွက်ပို့ပြီးတော့စိတ်ဝင်စားတယ်ပေါ့နော်ဆရာແລະဖြစ်တယ်လို့ပဲပြီးခဲ့တဲ့နေ့ဆိုကျွန်တော်မိုးကအောက်မှာဆိုရင်လေတိုက်လာလဲမိုးကလာလဲဆိုတော့ခါလေးဆိုရင်ကလေးကိုကတယောက်အမြင်နဲ့ဆိုရင်သူတို့စိတ်မပျော်ဘူးเนาะဘာလို့လဲဆိုတော့သူကလိုလိုချိုချိုမရှိတဲ့ခါကျတော့သူတို့စိတ်ကဘယ်လိုပြောလဲသူကဟိုစိတ်ဘယ်လိုပြောလဲမတည်ငြိမ်တော့ပြောလို့ရတယ်ဗောနော်အဲကဲစီပီရဲ့နေရာမှာသူအေးစစ်စစ်စတည်နေမှာဆိုတော့ပို့ပြီးတော့သူစာစိတ်ဝေစားမှာပို့ပြီးတော့စာရတော့မယ်လို့အဲ့လိုမျိုးမြင်နေဗောနော်ဆရာအနေနဲ့တခြားဗာများဖြစ်ဆိုပြောစရာများရှိသေးလဲဗျဒီမှာတော့ကျွန်တော်ဘယ်လိုပြောလဲအဓိကဆက်ဆံမတွေ့ပါတော့ဆက်ဆံမတွေ့ဆိုရင်ပြီးခဲ့တဲ့နေ့ဆိုရင်ကျွန်တော်တို့ဒီဆက်ဆံမတွေပါတော့သူတို့ပြာတုံးတားလဲတဲ့ခါကျမှတော့သူတို့ပြဘာလို့ကြောက်ဆရာမအဓိကကျွန်တော်ဒီစကားထဲမှာဆိုရင်ကျွန်တော်တနည်းလောက်ပြီးတော့ကျွန်တော်ဖက်သွားတယ်နားလိုက်တယ်ပြီးတော့အတိပြဝေလာတယ်အတိအဲ့လိုမျိုးနေ့ခါတိုင်းအဲ့လိုမျိုးဖြစ်နော်ဘာလို့လဲဆိုရင်သူတို့ကကျွန်တော်ဒီဖက်မှာလဲကျွန်တော်သူတို့ကတွေ့ပါတော့ဘယ်လိုပြောလဲစစ်ပြောကျွန်တော်မပတ်ပိုးနိုင်တဲ့ခါကျတော့သူစစ်ပြတဲ့နေရာတော့သူသွားတယ်ပေါ့နော်အဲ့ဒါတော့ကျွန်တော်လည်းအရာကြီးတနည်းစာချုပ်ပဲကျွန်တော်တို့တောင်းတယ်ပေါ့နော်အဲ့ဒါကအဓိကသူတို့ကျွန်တော်ကဲဒီထက်ပို့ပြီးတော့ပတ်ပိုးပေးနိုင်မယ်ဆိုရင်သူတို့ဒီထက်ပို့ပြီးတော့ထိရောက်မှုသူလောက်ပေးနိုင်မယ်စ조사နိုင်မယ်ဟောဒီမဲ့မှာလည်းအတီတကြဖြစ်တော့မယ်အဲ့လိုကျွန်တော်တုံတမ်းမိတယ်ပေါ့နော်ဒါကျွန်တော်တယောက်ရဲ့အမေပေါ့နော်အာသူတို့ကတည့်အစီမပြေတဲ့ခါကျတော့
သူတို့တွေလည်းကိုကြီးလို့မရဘူးအဲ့လိုမျိုးဖြစ်တယ်လို့ကျွန်တော်အဲ့လိုသုံးသပ်မိတယ်နော်ဆရာ